မုံရွာပြည်သူစေယုံကြီးမှာ H1N1 ရောဂါပိုးတွေ့ရှိသူ2ဦးရှိပြီးဖြစ်ပွားမှုတိုးလာနေတယ်လို့တိုင်းကုသရေးဦးစီးမှုကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့အောင်ကိုလက်ကပေးပို့ထားပါရဲ့ရှင်ဒီနေ့အထိစကိုင်းလိုင်းဒေသကြီးမှာရာသီသုံးခွေးရောဂါ H1N1 ပိုးတွေ့ရှိသူ5ဦးရှိပြီး2ဦးသေဆုံးခဲ့ပြီဖြစ်တယ်လို့တိုင်းကုသရေးဦးစီးမှုဒေါက်တာအင်းငင်းကမီဒီယာရုံးနဲ့တွေ့ဆုံစဉ်မှာပြောဆိုလိုက်တာပါမုံရွာစေယုံကြီးမှာတော့ကျန်းမာရေးလှုပ်သားတို့ဦးနဲ့ចောင်းသူတို့တို့စေကုသမှုခံယူနေပြီးကျန်း2ဦးကမန္တလေးစေယုံကြီးမှာစေကုသမှုခံယူနေပါတယ်။တန်တရာလူနာ2ဦးရဲ့နှာခေါင်းတိုးဖက်ကိုလည်းရန်ကုန်ကိုပို့ဆောင်ထားဆဲဖြစ်တယ်လို့စကိုင်းတိုင်းဒေသကြီးကုသရေးဦးသီးဌာနကတာဝန်ရှိသူကပြောပါတယ်။အခုလိုပေါ့ဒီရက်ဒီလအတွင်းမှာပဲကျွန်တော်တို့ယောဂါပိုးတွေ့တဲ့ H1N1 ပိုးတွေ့တဲ့လူနာတွေနည်းနည်းလေးဒါအတွေ့အစိတ်လာတယ်လို့ကျွန်တော်တို့ဟာဟိုပြောလို့ရပါတယ်။အဲ့တော့စသကြီးကတော့ကျွန်တော်တို့ဒီဟိုကျွန်တော်တို့ဆလင်းကြီးပေါ့နော်ဆလင်းကြီးမြေဆုံးရွာကတယောက်ကမန္တလေးမှာသွားတက်တယ်အဲပြီးတော့သူကဆုံးသွားတယ်ပေါ့နော်အဲ့ဒါအိုက်တာလူနာကမန္တလေးဆေးမှာတက်ပြီးဆုံးသွားအဲ့ဒါလည်းစပြီးတော့ဈေးဥဖောက်လိုက်တယ်အခုဆိုရင်အားလုံးကျွန်တော်တို့သခိုင်းတိုင်းထဲမှာဒါဟိုပိုးတွေ့ရဆိုပြီးတော့နော် confirm ပေါ့ confirm ကိစ္စတော့ကျွန်တော်တို့အားလုံး5ယောက်ဖြစ်သွားပါပြီနော်5ယောက်မှာအခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအမျိုးသမီးအနေနဲ့ဆိုရင်အဲ့ဒါကျွန်တော်တို့3ယောက်အမျိုးသား2ယောက်ပေါ့နော်ကျွန်တော်တို့ရှိပါတယ်လက်ရှိမှာတိုင်းအစိုးရအဖွဲ့ရဲ့ဥဆောင်မှုနဲ့အသိပညာပေးကမ်ပိန်းတွေကိုလည်းအရှိန်ဟိုမြင့်လှုပ်ဆောင်နေပါတယ်။ရာသီတိုကွေးယောဂါကိုတားဆီးနိုင်ဖို့ပြည်သူတွေပူးပေါင်းပါဝင်ကြဖို့ကိုလည်းတိုက်တွန်းလိုက်ပါတယ်။အဲ့တော့ကျွန်တော်တို့ဒီဟာပြည်သူနဲ့အတူဆိုတဲ့ဆောင်ဖို့ဒါကျွန်တော်တို့ကဒါပြည်သူကမပါရင်ကျွန်တော်တို့ဘက်ကလုပ်ငန်းဒီကျန်းမာရေးဌာနကလုပ်လို့ချင်းမအောင်မင်းမဖြစ်ပါဘူး။အဲ့တော့တို့ပြည်သူကနေပြီးတော့ဝိုင်းဝန်းပြီးတော့တို့နံပါတ်1ကတော့ဒီယောဂါကြောင့်ကိုတိဖို့လိုတယ်။နံပါတ်2ကတော့အဲ့ယောဂါကိုဘယ်လိုကာကွယ်ရမလဲဆိုတာကိုတိဖို့လိုတယ်။ကဲလို့ခံစားခဲ့ရရင်လည်းဘယ်လိုမျိုးလိုက်နာဆောင်ရမလဲဆိုတာကိုတို့အဲ့3ချက်ကိုတို့တိလို့ရှိရင်တော့ကျွန်တော်တို့ဘက်ကတော့ဒါအများကြီးအကျိုးရှိတဲ့ကြောင့်မလို့ဒါဒီလိုမျိုးလုပ်ငန်းတွေကိုဒါအစိုးရအဖွဲ့ကဥဆောင်ပြီးဝန်ကြီးချုပ်ကြီးဥဆောင်ပြီးတော့ပေါ့နော်။လုပ်ပေးတာကိုကျွန်တော်ကအများကြီးကျေးဇူးတင်ပါတယ်လို့။စကိုင်းတိုင်းအတွင်းရေမပင်ခရိုင်မုံဝါခရိုင်ရွှေဘိုခရိုင်တွေမှာသာယောဂါပိုးတွေ့ရှိရသေးတယ်လို့ဒေါက်တာအင်းငင်းကပြောပါတယ်။ကာကွယ်ဆေးတွေနဲ့ပတ်သက်ပြီးကျန်းမာရေးဝန်ထမ်းတွေမှာကပဲယောဂါဖြစ်ပွားရဒေသကကိုဝန်ဆောင်မိခင်တကြည်ရွယ်တွေကိုပါထုတ်ပေးသွားမယ်လို့လည်းဒေါက်တာအင်းငင်းကဆိုပါတယ်။ဒီလောက်ကုန်ထိဖြစ်ပွားမှုမြဲတမ်းသိရင်တော့နိုဝင်ဘာလလောက်ထိသတိထားရမယ့်အနေအထားရှိတယ်လို့လည်းဒေါက်တာအင်းငင်းကပြောဆိုခဲ့ပါတယ်။ကျွန်တော်အောင်ကိုလက်ပါ